ရွေးကောက်ပွဲအနိုင်ရ90လဲ50ဦးထက်မနည်းကိုကန့်ကွက်ဖို့ရှိတယ်လို့ထုတ်ပြောထားတဲ့ပြောင်းစုကြံ့ခိုင်ဖွံ့ဖြိုးရေးပါတီအနေနဲ့ဒီကနေ့ဒီဇင်ဘာလ23ရက်နေ့မနက် 8日တိုင်းမန္တလေးတိုင်းပဲခူးတိုင်းအနောက်ချန်တနင်္သာရီတိုင်းကရင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကမဆန်းနားနယ်တချို့အတွက်ကန့်ကွက်လာလာတင်ကြတာလို့ပြည်ခိုင်ဖြိုးဘက်ကနေလိုက်ပါဆောင်ရွက်နေတဲ့ရှင်းနေတွေကမြန်မာနောင်းကိုပြောပါတယ်ကန့်ကွက်လာအမှုပေါင်း20လာတင်တဲ့တရားလွတ်တော်ရှင်းနေဦးအောင်ရဲဆိုကတော့ဥပဒေနဲ့မညီတဲ့အငင်းပွားဝဲရာအခြေအနေတွေကိုတက်တည်ထောက်ထားတဲ့တကွာကန
ဒီပေါ့မဲစလစ်တွေပါလေဒီတစ်ဖက်ကတိန်းထားတာခံရတာမျိုးတွေတို့အချို့ကြတော့လည်းဒီလိုမျိုးမဲတွေကိုကိုစားပေါ့မဲပေးတာမျိုးဖြစ်စေခဲ့တဲ့ကိစ္စမျိုးတွေပေါ့အငင်းပွားဝယ်ပြဿနာတွေပေါ့အဲတချို့နေရာတွေမှာကြတော့လည်းဒါဥပဒေနဲ့လျော်ညီမှုမရှိဘူးလို့ဟိုကိုလိုဘက်ကယူဆတဲ့အခြေအနေမျိုးတွေဖြစ်ပွားခဲ့တဲ့အခြေအနေတွေပေါ့အဓိကအဲ့လိုဟာမျိုးတွေပါပဲအဲ့တော့ဒါဥရိနဲ့အညီတို့ရဲ့အခွင့်အရေးတွေကိုဒါဆိုင်ပြိုင်တောင်းဆိုဖို့အတွက်ဒါဥရိနဲ့ညီလောက်တာပဲဒါမျှတတဲ့အခြေအနေတစ်ခုပဲပေါ့နော်ဒါကကျန်တာတော့လို့ကိုလည်းမှတ်ချက်ပြုစရာအကြောင်းမရှိဘူးပြည်ခိုင်ပြိုးဘက်ကနေလိုက်ပတ်ဆောင်ရွက်မဲ့နောက်ထပ်တရားလွတ်တော်ရှင်းနေဦးမျိုးတန်ကလည်းသူ့အနေနဲ့တော့တနင်္သာရီတိုင်းကျွန်းစုမြို့နယ်နဲ့မန္တလေးတိုင်းမြစ်သားမြို့နယ်ပြည်ဦးလွင်မြို့နယ်တွေအတွက်ကန့်ကွက်လာအမှုပေါင်း6မှုလာတင်တာဖြစ်တယ်လို့ပြောပါတယ်ဒီခိုင်မျိုးပါဒီခိုင်မျိုးပါဟုတ်နည်းနည်းလောက်အမှုရည်တယ်လေးနည်းလောက်ပြပြပေးလို့ရတာတို့လေအဲကျွန်တော်တို့ဒီနေ့ကတော့ဟာကိုမှုတင်ပဲကိုမှုပေါ့ဒီပြီးမလားတော့မသိဘူးကျွန်တော်ကစီးစရာအောင်မဟုတ်ဘူးအဲဟာတင်းနိုင်တိုင်းကျွန်းစုရယ်တင်းနိုင်တိုင်းကျွန်းစုကလင်းမှုပေါ့ကျွန်းစုရယ်ကျွန်တော်တို့ဟာမြစ်တာမန္တလေးတိုင်းမန္တလေးတိုင်းရယ်ပြင်ဦးလွင်ဒါပဲပဒင်းကြီးမျိုးနဲ့ပြည်သူ့လွတ်တော်နေရာနဲ့တိုင်းလွတ်တော်နေရာတို့အတွက်ကန့်ကွက်လာနှမှုလာတင်သူနောက်တူကတော့ပြည်ခိုင်မျိုးဘက်ကနေလိုက်ပါဆောင်ရွက်မဲ့တရားလွတ်တော်ရှင်းနေဦးတန်းထွတ်ပါ။ဦးမောက်ကမန္တလေးတိုင်းတရားဒေသကြီးပဒင်းကြီးကပဒင်းကြီးပြည်သူ့လွတ်တော်ပဒင်းကြီးကဦးဝင်းနိုင်နဲ့တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်လို့ဦးဝင်းနိုင်ပြည်သူ့လွတ်တော်ကိုယ်စားလှယ်လို့ဆုတောင်းအဲ့ဆိုတော့ပတိန်ကြီးမျိုးနယ်ရဲ့တိုင်းဒေသကြီးနယ်ပြည်သူ့လွတ်တော်ပြည်ခိုင်မျိုးကိုယ်စားလှယ်လောင်းနှစ်ယောက်အတွက်ပေါ်ဆရာတို့ရဲ့ objection လာလောက်ကကန့်ကွက်လာအမှုတာတည်းအနိုင်ရကိုယ်စားလှယ်ကိုကန့်ကွက်မဲ့ဆိုရင်ရွေးကောက်ပွဲရလက်ကြေညာပြီး45ရက်အတွင်းကန့်ကွက်လောင်းတင်သွင်းရမှာဖြစ်ပါတယ်ကော်မရှင်အနေနဲ့ရွေးကောက်ပွဲရလက်တွေကိုနိုဝင်ဘာလ6ရက်နေ့ကနေ15ရက်နေ့အထိကြေညာခဲ့တာဖြစ်တဲ့အတွက်တချို့ကန့်ကွက်လောင်းတွေကိုအခုလ28ရက်နေ့နောက်ဆုံးထားပြီးတင်သွင်းရမှာပါNRI ပါတီအနေနဲ့လည်းအနိုင်ရပြည်ခိုင်ဖြိုးကိုယ်စားလှယ်5ဦးထက်မနည်းကိုကန့်ကွက်သွားဖို့ရှိတယ်လို့ထုတ်ပြောထားပေမဲ့အသေးစိတ်ကိုတော့မသိရသေးပါဘူး။ပြီးခဲ့တဲ့ရွေးကောက်ပွဲမှာတိုင်းနိုင်ငံလုံးအတိုင်းအတာအနေနဲ့ NRI ပါတီကမဲဆန္ဒနယ်ပေါင်း920မှာအနိုင်ရခဲ့ပြီးပြည်ခိုင်ဖြိုးပါတီက82နေရာအနိုင်ရခဲ့ပါတယ်ခင်ဗျာ။